ကဲအားလုံးပဲမင်္ဂလာပေါင်းနဲ့ခန်းကြောင်းကြပါစေဗျာဒီနေ့ညချမ်းမင်္ဂလာလေးမှာတော့ခொနည်းသားမီးအားလုံးတို့အတွက်အလွန်ဆွမ်းထက်တဲ့လူတိုင်းအတွက်တကယ်အကျိုးထူးတဲ့နေရာအကြောင်းလေးဆက်အောင်နော်ကျွန်တော်တို့ဒီမှာတစ်ခါတလေအရင်ဖြစ်ခင်တဲ့ကိစ္စတွေရှိတယ်ဥပမာဆိုကြပါစို့ပေါ့စားဆောင်တစ်ဆောင်ကိုဦးစီးပြီးထုတ်ဝေခြင်းနဲ့ဖြစ်ခင်တဲ့ဆန္ဒမျိုးအလွန်ယူသွတ်တဲ့ကိစ္စပါအကျိုးအမြတ်ရဖို့လို့ဆိုတာလေအဲခက်ပါတယ်ထုတ်ဝေခြင်းတဲ့ကိစ္စဆိုတာအတွန်ယူသွတ်တဲ့ကိစ္စပဲပေါ့နော်လာစင်ယူပါမယ်တဲ့ကြည်ကြည်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မနက်ဖြန်တယ်လီဖုန်းဆက်သွယ်ပြီးတော့ပို့ပေးဖို့တော့စီစဉ်လိုက်ပါမယ်လို့နော်အလွန်ယူသွတ်တဲ့ကိစ္စပဲစားသောင်းတောင်ထုတ်ဝေဖို့လို့အတွက်လာစင်လည်းပဲနော်ငွေစာအုပ်ရိုက်ခစာမှုကရုံးငန်းကိစ္စစားစာရရနဲ့ငွေကြေးစိုက်တော့မှအများကြီးပဲအဲ့မှာပြန်ရလာဖို့လို့အကျိုးများဆိုရလဲမျော်လို့ကိုမရဘူးမျော်လို့ကိုမရဘူးစောက်ဒီခက်ကြီးတဲ့မှာပေါ့နော်အရင်ခက်နေတော့မတူဘူးပေါ့ online နေအာဒီမီဒီယာတွေအများကြီးကြားထဲမှာဆိုတော့ဒီစောက်ထုတ်ဝေတဲ့ print media ဆိုတာနေရာရဖို့လို့အတွက်နော်တရားမှာ30ရာခိုင်နှုန်းလောက်ပဲရှိတယ်တရားမှာ30ရာလောက်ရှိတယ်လူတိုင်းလက်ထဲမှာ smartphone တွေရှိနေတဲ့အတွက်အာငွေကြေးစင်ပြေခြင်းနဲ့ရတရားဆိုတော့ရိုက်ချလိုက်တယ်လူကဲမှာငွေကြေးစင်ပြေအောင်မလုပ်ပါပေါ့ဘယ်စောက်ဖတ်ဖို့လို့ဆိုတာမလွယ်ဘူးကျွန်တော်ခင်လို့ချစ်လို့သားလင်းကျွန်တော်ကိုအားပေးလို့သားလင်းကျွန်တော်အလုပ်ကိုကျွန်တော်ဘက်ကနေပြီးတော့ရက်တည်ပေးလို့သားလင်းစာအုပ်ဝင်မဲ့သူလေးရှိတာပေါ့ဘယ်ဒီတိုင်းနဲ့တော့ဘယ်ရောင်းမှုဘယ်လွယ်မလဲဒါကြောင့်မလို့လဲစာအုပ်စာဆောင်တော်တော်များများစာအုပ်တိုက်တော်များရက်ဆိုင်သွားတာပေါ့နော်ရက်ဆိုင်သွားတာအဲ့လိုမျိုးခက်ပြက်ကြီးထဲမှာအများသူကရက်နေပါပြီလောက်ရတာတွေခက်ပါတယ်အကျိုးအမြတ်ကိုမရှိနိုင်ပါဘူးဆိုတဲ့အချိန်မှာကျွန်တော်ကစာအုပ်ထုတ်ဝေဖို့အတွက်အခွင့်အလမ်းရလာတယ်ထုတ်ဝေသူရှိလာတယ်အဲ့ဒီတော့ဆောင်ရွက်ပေးကြမဲ့ပုံကိုယ်တွေရှိလာတယ်။စာမှုရေးသားမဲ့သူတွေရှိလာတယ်။ဒီဇိုင်းဖန်တီးမဲ့သူတွေရှိလာတယ်။ပုံနှိပ်ပေးမဲ့သူတွေရှိလာတယ်။စသည်အားဖြင့်အဖက်ဖက်ကနေပြီးတော့ပြည့်စုံလာတယ်။အဲ့တော့အဲ့ဒီလိုမျိုးစာဆောင်တစ်ခုကိုထုတ်ဝေဖို့လို့အတွက်အစီအစဉ်မျိုးဒီခေတ်ကာလမှာခက်ခဲတယ်။ဒါပေမဲ့ကျွန်တော်လက်တွေ့ရေရာလေးတစ်ခုဆောင်ရွက်ပြီးတော့အောင်မြင်သွားတယ်။အဲ့ဒီနေ့ညအဲ့ဒီရေရာလေးကိုပြောပြပေးမှာနော်ဖြစ်ချင်းတဲ့စိတ်ငရိရောက်ဖို့အရေးကြီးတယ်တဲ့အဘမင်းသင်္ကန်ပြောသွားတဲ့စကားအလွန်ဖြစ်ချင်းနေတယ်အလွန်ဖြစ်ချင်းနေတယ်ဆိုတဲ့စိတ်ကငရိရောက်သွားရင်ဖြစ်သွားတာပဲဥပမာကိုကမော်တော်ကားလေးစီးအလွန်လိုချင်နေတယ်မော်တော်ကားမရရင်မရနိုင်တော့ယောဂတက်နေပြီသေမလောက်ဖြစ်နေပြီကားရချင်းတဲ့စိတ်ဖြစ်ချင်းတဲ့စိတ်ကငရိရောက်သွားပြီဆိုရင်မော်တော်ကားရောက်ဖို့အကြောင်းပေါ်တယ်အဲ့လိုပဲနော်ကိုကအိမ်တလုံးဝယ်ချင်းနေတယ်ဖြစ်ချင်းနေတဲ့စိတ်ငရိရောက်ရင်နော်ဖြစ်ချင်းစိတ်ငရိရောက်ရင်ဖြစ်သွားမယ်စိတ်ကတကူပေါ့စိတ်တကူပါပါပေါ့နော်ဖြစ်နေစိတ်ငရိရောက်သွားမယ်အဲ့တော့တော်တော်များတော့ငရိရောက်တာပေါ့ဖြစ်ချင်တဲ့စိတ်ငရိရောက်သွားအောင်အစီရင်လုပ်ရတဲ့ကုသိုလ်လုပ်ရတဲ့ရည်ရည်ကတကယ်ထူးခြားဖြစ်တယ်တကယ်ကိုထူးခြားဖြစ်တယ်တကယ်လည်းနော်ဇေမာဝင်းအေးတည်ကျင်တဲ့ဖုန်းကဆက်လိုက်တော့လို့နော်ကဲအဲ့လိုမျိုးရည်ရည်ဖြစ်သွားတဲ့ရည်ရည်လေးအကြောင်းစွမ်းတဲ့ရည်ရည်အကြောင်းပြောပြမယ်နော်ကိုဗစ်တရားလည်းဖြစ်ပေဒီကန်ညာလည်းပိန်းနာတာဒါမဲ့အဲ့ဆောင်လေးတစ်ခုထုတ်ဝေခြင်းတဲ့ကိစ္စအဲကိုဗစ်မဖြစ်ခင်လေးမှာဆင်းနေတဲ့လမ်းနဲ့ကိုဗစ်တွေဖြစ်လိုက်တော့လုံးဝဆုံးဆုံးမြုပ်သွားမဖြစ်တော့ဘူးဘယ်နည်းနဲ့မှမဖြစ်နိုင်တော့ဘူးစားဝယ်ဖက်နဲ့ပြီးသားဆိုလည်းရှိတော့မှာမဟုတ်ဘူးရှိတော့မှာမဟုတ်ဘူးပေါ့နော်ကဲအဲ့တော့နော်တော်ရှိတော့မဟုတ်ဘူးကဲအဲ့တော့တို့လေတောင်းဖြစ်အောင်လို့အစီရင်လေးလုပ်အောင်ဆိုအဲ့အစီရင်လေးလုပ်တယ်လုပ်တဲ့ခါမှဖြစ်လာတယ်အဲ့လိုပဲကျွေးရမ်းကြည်ကျင်တဲ့လူအကျွေးရမ်းကြည်ကျင်တဲ့အကျွေးကြည်ကျင်တဲ့စိတ်သာငရိရောက်တော့ငရိရောက်ပါစေအရန်ကိုကြည်ကျင်ပါစေအခုကျွန်တော်ပြောပြမယ်စီရင်လို့ကျွေးကျင်မယ်ပတ်စံကြီးဆုံးနေရပြန်ရခြင်းနဲ့အဲ့ပြန်ရခြင်းနဲ့စိတ်ပြန်မရလို့မဖြစ်ဘူးပြန်မရရင်ငါကငါတတ်သေးဖို့ပဲရှိတော့တယ်ဆိုတာမျိုးအဲ့လိုမျိုးစိတ်ဖြစ်သွားတဲ့ငရိရောက်တဲ့စိတ်ထိတ်ဆုံးရောက်သွားတဲ့စိတ်ဖြစ်သွားရင်အခုစီရင်ကအလွန်ဆွမ်းတယ်ဈေးဆိုင်ဖွင့်ထားတယ်ဒီကတိတ်ရောမကောင်းပိတ်ရင်ကောင်းမလားမသိဘူးစိတ်ရောရင်ကောင်းမလားမသိဘူးဘာလို့မှမသိဘူးဒါမျိုးဖြစ်နေရင်တော့မလုပ်နဲ့ဈေးဆိုင်ဖွင့်လာတဲ့ရောင်းမကောင်းဒါမှမဟုတ်ရောင်းကိုကောင်းစေရမယ်ငါဘယ်လိုကြိုးစားမလဲဒီဆိုင်မရက်တော့ဘယ်လိုလုပ်မလဲဆိုတော့ဒီဆိုင်အောင်မြင်သွားဖို့ဖြစ်ချင်တဲ့စိတ်ငရေရောက်သွားရင်အဲ့ကိစ္စဖြစ်တယ်အဲ့ဒါလူတယောက်မှတယောက်နဲ့တယောက်နဲ့ဖြစ်ချင်နေတဲ့ဆန္ဒချင်းလက်တလုံးမတူဘူးတချို့ကအိမ်တော်ရဲ့အရန်အဆင်ပြေခြင်းနဲ့အိမ်တော်ရဲ့ကိုအေးကျန်းကျန်းကိုအရန်ဖြစ်ချင်တဲ့စိတ်အဲ့ဒါတခုကိုအရန်အရေးပေါ်ဖြစ်ချင်တယ်အဘာလို့ရမလဲပေါ့အခုပြောပြမယ်ဟာလုပ်ကြည့်လိုက်ဖြစ်ကျင်တဲ့စိတ်ငရိရောင်ဖြစ်သွားမယ်ဒုတိယတစ်ခုကဟာတချို့ဆိုရှင်အကျွေးရမ်းကြည်ကျင်တယ်အဲ့အကျွေးတွေဘလို့မှမဆက်နိုင်တော့ဘူးမင်းငါတော့ဒုက္ခပဲ
အဲ့ဒါအကျွင်းရချေချင်တဲ့စိတ်ငရေကိုရောက်သွားရင်အဲ့ဒီကိစ္စဖြစ်သွားနေပြီ။အာမော်တော်ကားတော့ဝယ်စီမယ်မနေ့လေးကားစီးရီတက်သွားပြန်ပြီမစီးနိုင်တော့ပါဘူးခက်ကလည်းမကောင်းဈေးကလည်းရောင်းမကောင်းစိတ်ရှော့မဖြစ်နိုင်နဲ့ဖြစ်ကျင်တဲ့စိတ်ဖြစ်ကိုဖြစ်ရမယ်။ဒီကောက်သူများလည်းဝယ်စီးနေတယ်ငါလည်းဝယ်စီးနေမှာဖြစ်ကျင်တဲ့စိတ်ငရေရောင်းရောက်သွားရင်ကျွန်တော်ပြောမယ်ရေရာဖြစ်သွားပြီနော်။ကျွန်တော်ပြောရင်ရေရာဖြစ်သွား။အဲ့တော့ကျွန်တော်တို့ဘာဖြစ်ချင်လဲဆိုတာကိုဆန္ဒပြုမယ်။ကျွန်တော်အိမ်ပြူတော်မင်္ဂလာစားဆောင်ထုတ်ဝေခြင်းနဲ့ဆိုအိမ်ပြူတော်မင်္ဂလာစားဆောင်ပေါ့နော်ထုတ်ဝေဖို့လို့အတွက်ကျွန်တော်ညတိုင်းလုပ်တယ်ညတိုင်းလုပ်တယ်နော်ဘယ်တော့မှထူးကြလဲဆိုတော့မှတ်မှတ်ရရ28ရက်ပြည့်တဲ့အချိန်မှာအုံးလို့ထူးကြသွားတယ်တန်းဖြစ်တယ်ဖြစ်သွားတယ်ပေါ့နော်အဲ့ဒါဖြစ်သွားတယ်အဲ့တော့တချို့လဲ45ရက်လောက်ကြာရင်ဖြစ်သွားတယ်ကျွန်တော်မှာတက်တည်တက်ကြရင်ဖြစ်သွားတယ်ထောက်ထားရရှိတယ်ဥပမာဆိုပါစို့မြို့သားရတဲ့လုံးဝမပေါင်းတော့ဘူးတဲ့ဘာကြီးစာချုပ်လေးလက်မှတ်ထိုးသွားပြီစဉ်းကိုသွားပြီလုံးဝကိုမျက်နှာလည်းမမြင်ဘူးအသံလည်းမကြားချင်ဘူးယော့နင်ဒီမှာရှိတဲ့เนาะဟွာဒီအိမ်နဲ့ချမ်းနဲ့ပတ်စံနဲ့အကုန်ယူထားလိုက်တော့ငါနင်ကိုလုံးဝမပေါင်းတော့စိတ်ကုန်သွားပြီအဲ့လိုတောင်းတောင်းနဲ့ဖြစ်သွားတယ်အဲ့တော့အဲ့ဒီမျိုးသမီးကဘယ်နေလာမေးတော့ခမယာမျိုးသားနဲ့ပြန်ပေါင်းကျင်တာတကယ်လားအာပြန်ပေါင်းကျင်နေဆရာမဟုတ်ဘူးနည်းနည်းတော့ပြန်ပေါင်းကျင်လို့တော့မရဘူးစိတ်ထဲမှာစိတ်ကူးပြီးတော့တကယ်ကိုပြန်လာတာပြန်ပေါင်းတာငါပြောတာဆိုတာမျိုးဖြစ်ချင်တဲ့စိတ်ကအတင်းထန်ရှိမှရမယ်။အာရှိရတယ်ကျမ။ဟုတ်ပြီ။အဲ့လိုပြင်းထန်ရှိရဆိုကျွန်တော်အခုစီစဉ်ပြောပြလိုက်တယ်။သိပ်မကြခင်ရပ်ပေါင်း60နဲ့နှစ်ရက်မှတ်မရကြားတဲ့ချိန်မှာဟိုအမျိုးသားအပြန်းကိုလာတယ်တဲ့။အလုံးစိတ်ချမ်းသာကောင်းတယ်။ဆရာရဲ့စွမ်းတာပဲ။တကယ်ဖြစ်ချင်တဲ့စိတ်ရှိရင်တကယ်ဖြစ်တာပဲနော်။အဲ့ကြောင့်မလို့တချင်းထဲမှာရွှေလိုခြင်းရွှေဖြစ်ရမယ်။စိတ်ဓာတ်ဟာလောကအမြတ်ဆုံးပဲဆိုတော့ကိုဖြစ်ချင်တဲ့စိတ်ကအရေးကြီးဆုံးပဲ။ကိုဖြစ်ချင်တဲ့စိတ်မရှိဘဲနဲ့လုံနေဘာမှဖြစ်မလာဘူးအဲ့တော့ကျွန်တော်မိတ်ဆွေများဒီစီဇန်ကိုစောင့်နေရကြည့်နေပြည်သားများဘာဖြစ်ချင်တာလဲခြံရောက်ထွက်ချင်တာလားโอเคရွှေမြင့်စုခြံရောက်ထွက်ချင်တယ်โอเคနောက်တစ်ခါအကျွေးကြည့်ချင်တာလားအဲ့ဖြစ်ချင်တဲ့စိတ်တစ်ခုတည်းပဲလုံမှာဘယ်လိုလုပ်ရမလဲအလွန်လွယ်တယ်အသီးတစ်လုံးတော့ကုန်မယ်ငါပြောသည်ဖြစ်စေပန်းသည်ဖြစ်စေလိမ်မော်သည်ဖြစ်စေစားတဲ့သည်ပေါ့နော်ငါပြောသည်အမှတ်တစ်လုံးဆိုလည်းရတယ်အကုန်ကြလည်းမများဘူးလုံးဝလည်းခကြီးကထမမြအောင်ဒါပေမဲ့ဘာလုပ်ရမလဲဆိုတော့အိမ်ချမ်းမေးရောက်ထွက်ခြင်းနဲ့ပေါ့နော်ဆိုရင်ညပလက်နမ်းမီအိတ်လိုက်ပြီဆိုရင်အဲ့အသီးလေးကိုလက်နှစ်ဖက်နဲ့ကိုင်းပြီးတော့ဒီလိုငရိတ်မှာဒီလိုလက်နှစ်ဖက်နဲ့ကိုင်းမယ်ကိုင်းပြီးငရိတ်မှာတင်ပလက်အိတ်မယ်အိတ်မယ်အဲ့လိုအိတ်တဲ့အခါမှာဘာပဲစဉ်းစားမလဲဆိုရင်ဆူတောင်းစဉ်းစားမလဲဆိုရင်ငါအိမ်ချမ်းမေးဘယ်နည်းဘလောက်နဲ့ရောက်ထွက်သွားပါစေဘလို့လူမျိုးလာဝယ်ပါစေပေတော့လာဝယ်ပါစေမြန်မြန်လာဝယ်ပါစေအဲ့ဒါဘလောက်ကိုရပါစေအဲရောင်းနေတဲ့ကိစ္စကျွန်တော်ကဂံမီကသုတရသာစာဆောင်ထုတ်ချင်တော့တလဝန်360လောက်ကုန်မဲ့ဂံမီကသုတရသာစာဆောင်ထုတ်ဝေဖို့အတွက်ထုတ်ဝေသူပေါ်ပါစေအဲ့စာဆောင်ထုတ်တဲ့ခါမှလည်းဝယ်သူတွေရှိပါစေစာဆောင်ချက်ချင်းထုတ်ဝေနိုင်ပါစေအဲ့စာဆောင်အဖုံးလေးမှာဘလုံးလေးတွေလောက်ပါစေအဲ့စာဆောင်ထဲမှာဘလုံးနေရာနေတောင်းဝင်ယူရပါစေအဲ့စားဆောင်ကိုဘလို့စက်ကူမျိုးနဲ့ထုတ်ရပါစေအဲ့ဒါကိုစိတ်ကူးရင်တလို့မျိုးကိုဆူတောင်းနေတာအဲ့လိုဆူတောင်းနေတော့အိပ်ပြောသွားတယ်အိပ်ပြောသွားရင်အိမ်မထဲမှာစားဆောင်ထုတ်နေရတောင်ပါတယ်ပါတယ် तू ကစိတ်နဲ့အလုပ်လုပ်တဲ့အစီရင်ပဲစိတ်ကအိပ်နေနေ तू ကဆိုအဲ့ဒါသွားလုပ်ပြီးတော့အားသွားတယ်28ရက်ကြာတဲ့နေ့ရောက်တော့ထုတ်ဝေဖို့လို့အတွက်အဆင်ပြေသွားတယ်အကျွေးတွေအများကြီးတင်းနေတယ်လို့ကျွန်တော်အသီးလေးခေါင်းမှကိုင်းအိတ်ခိုင်းနေညောင်းအကျွေးတွေမပြူသွားဆပ်လိုက်တယ်လို့အာယုံပြုစိတ်ကူဆူတောင်းမပြောအကျွေးကြီးကျေးသွားပြီလို့ဆူတောင်းအကျွေးကြီးရရင်လည်းသူလည်းလာတယ်အဲ့ဒါပဲအသီးလေးကမ်းပြီဟောအဲ့လူအကျွေးလာဆက်တယ်လို့အာယုံပြုစိတ်ကနေမှန်းအိတ်ဆူတောင်းမှာနော်တခါတလေကြလို့ရှိရင်စိတ်ကအလွန်ထူးဆန်းတယ်အဲ့ဒါဆူတောင်းနေတဲ့တန်းတန်းမအိတ်ပြောပါဘူးညာ2နာရီ3နာရီလောက်ထိအိတ်မပြောဘဲနဲ့အဲ့ဒါမျိုးဆူတောင်းရတယ်နော်အိတ်မပြောဘဲနဲ့ဆူတောင်းအဲ့တော့ကိုယ်စိတ်ထဲမှာဖြစ်ချင်နေတဲ့ဟာကိုပဲဆူတောင်းပေါ့တခုတည်းကိုအလေးနဲ့ဆူတောင်းတာအကောင်းဆုံးပါပဲအာယောက်ျားနဲ့အဲ့နဲ့အဆင်ပြေပါစေ။အော်အကျွေးတွေလည်းကြည်ပါစေ။ဟိုခြံလည်းရောက်ထွက်ပါစေ။ဘာညာအဲ့ဒါမျိုးတော့မရအောင်တခုပဲ။လုံးဝဖြစ်ချင်နေတယ်။အဲ့ဒါဖြစ်ကိုဖြစ်ရမယ်။အဲ့ဒါဖြစ်ဖို့လို့တော့ပဲကိုယ်စိတ်ကငရိတ်ရောက်နေတာ။နော်ငရိတ်ရောက်နေ။အဲ့လိုဆူတောင်းအောင်ပြန်အဲ့အသီးနဲ့အိတ်လိုက်တော့ညကြအသီးကလွင့်လည်းလွင့်သွားမယ်။ဘေးရောင်လည်းရောက်သွားမယ်။ဘယ်ရောက်ရောက်။မနဲ့ကြလို့ရှိရင်အဲ့အသီးကိုခွဲစိတ်ပြီးဖျားအောင်လှုပ်မယ်။အရှင်ဘုရားဤသစ်သီးဆုံးကပ်ပါလေဖျား။ညတော့ဆူတောင်းတာအိမ်ပြူတော်မင်္ဂလာဂံမီယာသုတရတ္တစာဆောင်အမြန်ဆုံးထုတ်ဝေနိုင်ရပါစေဖေဟာဆုတောင်းပြုလိုက်နောက်နေ့ညကြတယ်အဲ့ဒါပဲဂျားလည်းပြဲ့ရောရတယ်ပြဲ့တရားဆွဲမဲ့လူလည်းမရှိဘူးအပြစ်ပေးမဲ့လူလည်းမရှိဘူးအဲကို့အတွက်ဆုံးရှုံးသွားစရာလည်းမရှိဘူးအာသတိရတယ်ကနောက်နေ့ညကြတော့ကအသီးလေးလုံးမှာဒါပေမဲ့စိတ်အားထက်သန်စွာလုပ်နေအောင်
အနည်းဆုံး9ရက်လောက်စက်တိုင်းလုပ်ကြည့်လိုက်အဲ့တော့လှုပ်လာလိမ့်မယ်လှုပ်လာလိမ့်မယ်နော်အတိအတနေ့ကိုတမျိုးမဟုတ်အစဉ်ပြေအတိလှုပ်ဥမာငပြောသီးကလွယ်တယ်ပေါ့ဗျာငပြောသီးလှုပ်ပေါ့နေ့တိုင်းလှုပ်ပန်းသီးလွယ်ဆိုပန်းသီးလှုပ်ပေါ့သူကညကြရင်ထားတဲ့အတိကိုမနေ့ကျန်ခွဲစေပြီးဖျားလှူဘာသာကြားတွေဖြစ်တဲ့ဆိုလို့ရှိရင်တော့ကြီးခဲ့တဲ့သူကိုကျွေးတာတော့တရိတ်ဆန်ကြီးကျွေးတာတော့တိတ်တော်နေရာမှာသုံးလိုက်တာတော့သုံးလို့ရတာပေါ့နော်သုံးလို့ရသုံးလို့ရတယ်စွန့်တော်တင်ပြီးစွန့်မြင်နဲ့စားလို့ရတယ်ဆိုးရှုံးစရာနင်းနာစရာဘာကြောင့်မှမရှိပါဘူးတကယ်ကိုပဲဖြစ်ချင်တဲ့စိတ်ငရိတ်ရောက်ရင်တကယ်ဖြစ်တယ်ဆိုတဲ့အကြောင်းကိုကိုယ်တိုင်စိတ်တကူနဲ့ကိုယ်တိုင်ကိုကြကျင့်ကြံအားထုတ်ပြီးတော့အကျိုးထူးရမှာဖြစ်ပါတယ်ကဲကျွန်တော်မိတ်ဆွေများအားလုံးတကယ်ကြိုးစားအားထုတ်တကယ်စိတ်တကူနဲ့တကယ်ဖြစ်ချင်တဲ့စိတ်ငရိတ်ရောက်ပြီးတော့တကယ်ဖြစ်ကြပါစေလို့ဆုတောင်းမေတ္တာပို့ပါတယ်